အလုံးမဲမင်္ဂလာပါနော်ဒီနေ့ကတော့ဘာဝ12ပါးရဲ့ပရိယေတွေကိုပြောပြသွားမှာဖြစ်ပါတယ်ဒီပုံဟာဆိုလို့ရှိရင်ပေါ့နော်18ရက်9လ2021ပေါ့နော်အမနေ့တနာရီနဲ့18မိနစ်အချိန်မှာပေါ့နော်ငဇွန်ဒေသရဲ့အရှိဘက်90ဒီဂရီတိတိအကွာမှာပေါ့နော်ဒီလိုမျိုးအရှိဘက်90ဒီဂရီတိတိအကွာမှာရှိတဲ့မိတ္တရာသီ29အန်တာ48လိတာမှာ laptop ပေါ်လာအောင်ကိုကြားထားတာပေါ့နော်အဒီနေရာလေးရဆိုလို့ရှိရင်ဒီအောက်မမြင်နိုင်တဲ့နေရာနေတဖြည်းဖြည်းနဲ့ဒီလိုလေးထွက်လာပေါ့နော်အဲ့လိုမျိုးကိုယ့်ရဲ့မျက်စိမြင်ကွင်းထဲကိုမမြင်နိုင်တဲ့နေရာနေထွက်လာတဲ့နေရာ point လေးပေါ့နော်အဲ့အရာကြောင့်မလို့သူ့ကိုပေါ့နော်ဥရိယလို့ခေါ်တယ်မြန်မာလိုတော့ထွက်သောနေရာလို့အဓိပ္ပာယ်ရတယ်ပေါ့နော်အဲ့လိုပေါ့နော်အရှိ90ဒီဂရီတိတိအကွာမှာရှိတဲ့နေရာလေးမှာညိနေတဲ့ရာသီအန်တာလိတ်တာပေါ့နော်အဲ့နေရာလေးကိုလက်လို့ခေါ်တာပေါ့နော်မြန်မာလိုတော့ကန့်ညင်းရင်လို့ဒိဗေရတယ်ပေါ့နော်အဲဒီပုံဟာဆိုလို့ရှိရင်မြောက်ဝင်ရိုးဇွန်ဘက်ကနေပြီးရောအီကွေတာကိုပတ်ပြီးရောရာဒါရှင်မွေးတဲ့အချိန်မှာပေါ့နော်ရှိနေတဲ့ရာသီဆက်ဘာဝဆက်ရဲ့စနစ်ပုံဖြစ်တယ်ပေါ့နော်အဲဒီဂျိုးခုနှစ်လုံးတို့ရဲ့ကဘာနဲ့အနီဝေးမြင်းချမ်းကိုလည်းဒီမှာထည့်ထားရပါတော့အဲတော့ရှင်းအောင်ထပ်ပြီးပြောရမယ်ဆိုရင်လက်ဆိုတဲ့ဒနုဘာဝသို့မဟုတ်တစ်တန့်ပေါ့နော်အဲ့ဒီတစ်တန့်ဒီပေါ့နော်ဇာရာရှင်မွေးရက်ရဲ့ဒီဘက်အရှိအရပေါ့နော်90ဒီဂရီလောင်းကြီးကျူးမှာဥတိုက်ပြီးတော့ကန့်ညိနေတဲ့နေရာလေးပေါ့နော်အဲ့ဒီနေရာလေးကိုလက်လို့ခေါ်အဲ့တော့ဒီလက်ရဲ့စန့်ကျင်ဘက်ပေါ့နော်ဒီဘက်အနောက်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒါပြိဿာရာသီရှိရပေါ့နော်ဒီပြိဿာရာသီဟာဆိုလို့ရှိရင်လည်းပဲအနောက်ဘက်အရက်ပေါ့နော်90ဒီဂရီလောင်းကြီးကျူမှာပတ္တနီဘာဝဓမ္မမဟုတ်ရင်ခုနှစ်တန်းဘာဝရှိရပေါ့နော်အဲဒီမွန်တဲအရက်မှာဆိုလို့ရှိရင်ကမ္မဘာဝရှိရပေါ့နော်အဲဒီပုံမှာဆိုလို့ရှိရင်ကမ္မဘာဝဟာမွန်တဲတဲ့တဲ့ကြီးကိုရှိမနေဘူးပေါ့နော်အများသောအားဖြင့်ဒီလိုမျိုး꽈ဟနေတဲ့တယ်ပေါ့နော်အဘာလို့ဒီလို꽈တယ်လဲဆိုရင်ကမ္မဘာဝဆိုရဲမရလက်ဟာဆိုရင်မွန်တရမဟုတ်လို့ဖြစ်တယ်ပေါ့နော်အဲ့ဒါအပြင်ပေါ့နော်ကပ္ပမွန်တရလည်းမဟုတ်ဘူးပေါ့နော်တကယ်တမ်းကျတော့ကမ္မဘာဝမရလက်ဆိုတာပေါ့နော်ဒေတာမွန်တရနဲ့ကပ္ပမွန်တရနှစ်ခုပြန်မြပြီးတော့ဖော်ထုတ်ထားတဲ့ဘာဝတစ်ခုဖြစ်တယ်ပေါ့နော်အဲဒါကြောင့်မလို့ဒီပုံမှာဆိုရင်ကမ္မဘာဝသည်အရာမွန်တဲ့တဲ့တဲ့မှာမရှိဘူးပေါ့နော်အဲ့တော့ဒီလက်ဆိုရတနုဘာဝနဲ့ပေါ့နော်အဲ့ဒီဘက်ကခုနှစ်တန့်ဆိုရပထဏီဘာဝပေါ့နော်အဲသူတို့ဟာဆိုလို့ရှိရင်ဥရိယလက်နဲ့အထလက်လို့လည်းခေါ်ကြတယ်ပေါ့နော်အဲသူကကျတော့ဥရိယလက်လို့ခေါ်တယ်အဲသူကကျတော့အထလက်လို့ခေါ်တယ်ပေါ့နော်အဲသူတို့နှစ်ခုဟာဆိုလို့ရှိရင်ရာဒီအားဖြင့်600ရာဒီတိတိကွာချားတယ်ပေါ့နော်အဲတော့ဥရိယလက်ဒီမွေရက်ကနေအရှိ90ဒီဂရီမှာရှိတယ်အဲ့လိုပဲအထလက်ဒီမွေရက်ကနေအနောက်90ဒီဂရီမှာရှိတယ်ပေါ့နော်အဲအဲ့ဒီလိုမျိုးဥရိယလက်ရဲ့အထလက်ရဲ့ဓမ္မမဟုတ်ရင်တနုဘာဝရဲ့ပထဏီဘာဝရဲ့ပေါ့နော်အဲဒီလိုမျိုးနှစ်ခုဟာပေါ့နော်အရှိမှာဆိုရင်90ဒီဂရီအနောက်မှာဆိုရင်90ဒီဂရီအဲ့အဲ့လိုမျိုးပေါ့နော်မပြောင်းမရွှေ့ရှိနေကြပြီမဲ့ပေါ့နော်နေထွက်ချိန်တို့နေဝင်ချိန်တို့ပေါ့နော်အဲ့လိုမျိုးအချိန်နာရီတွေကြရင်တော့ပုံမှန်မရှိဘူးပေါ့နော်အဲ့ဘယ်လိုတုန်းဆိုလို့ရှိရင်နေသွားလမ်းကြောင်းနဲ့ equator နဲ့ပေါ့နော်စုံတဲ့အချိန်ဖြစ်တဲ့မိတ္တရာသီ3ညအန်တာအချိန်ရဲ့အတူရာဒီ3ညအန်တာအချိန်ရေပေါ့နော်အဲ့ဒီအချိန်ဒီမှာဆိုလို့ရှိရင်တော့ဒါနေသွားလမ်းကြောင်းနဲ့ equator နဲ့စုံတဲ့နေရာတွေပေါ့နော်စုံပြီးတော့ equator တဲ့တဲ့မှာနေကြရောက်တဲ့အချိန်တွေပေါ့နော်အဲ့လိုမျိုးအချိန်ဒီမှာဆိုရင်တော့နေတာညတာတွေနေထွက်တာတွေနေဝင်တာတွေပေါ့နော်အဲ့လိုမျိုးအချိန်တွေတူညီတယ်ပေါ့နော်ကျန်တဲ့အချိန်မှာတော့မတူညီဘူးပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကမ္မဘဝရှိမယ်အဲဒီအောက်မှာဆိုလို့ရှိရင်ဗန္ဓုဘာဝဆိုတဲ့လေးတန့်ရှိတယ်ပေါ့နော်အခုလိုမျိုးတနုကရုံမသဟဇဗန္ဓုပုတ္တရအာရီပေါ့နော်
အဲ့လိုမျိုးပေါ့နော်ဘာဝတွေရလာအောင်ပေါ့နော်ဘလို့လုပ်တယ်လဲဆိုရင်အီကွေတာမှာပတ်ထားတဲ့360ဒီဂရီနဲ့ပေါ့နော်အဲမိမိဒေသအရာပတ်ထားတဲ့360ဒီဂရီပေါ့နော်အဲဒီနှစ်ခုကိုပြန်မြပြီးတော့တွက်ထားတာဖြစ်တယ်ပေါ့နော်ဒါကြောင့်မို့တနေ့တာမှာဆိုရင်အကျန်းအဖြစ်24နာရီရှိပြီးတော့ဒီဂရီနေနဲ့ဆိုရင်360ဒီဂရီပေါ့နော်အဲ့ဒါကြောင့်မို့အကျန်းအဖြစ်ပေါ့နော်30ဒီဂရီကိုနှစ်နာရီပေါ့နော်အဲဒီလိုမျိုးရာသီတစ်ခုဒုမုတ်ဘာဝတစ်ခုပြန်မြပြောရမယ်ဆိုရင်ပေါ့နော်အဲလိုမျိုး30ဒီဂရီရှိတဲ့ရာသီစဝန်တစ်ခုကိုနှစ်နာရီနှုန်းနဲ့ပေါ့24နာရီမှာတပတ်ပတ်တယ်ပေါ့နော်အဲတော့ဒီပုံမှာဆိုလို့ရှိရင်ဒီဓနုဘာဝပြီးလို့ရှိရင်ဒါကရုမဘာဝတက်လာမှာကရုမဘာဝတက်လာပြီးရင်သဟဇဘာဝတက်လာမှာဒါဒါမျိုးလေးတွေပေါ့နော်အဲတော့ဒီနိုင်တွေနဲ့ပေါ့နော်နိုင်တွေနဲ့ဒီဘာဝဖြစ်ပေါ်လာပုံအကြောင်းလေးကိုနည်းနည်းပြောပြမှာပေါ့နော်ဒီနေရာပေါ့နော်လက်ထွက်ပေါ်လာတာဖြစ်တယ်လို့ပေါ့နော်အခုဒီနမူနာမှာတော့ဒါနေမင်းထွက်ပေါ်လာတယ်လို့ပဲယူဆလိုက်အောင်ပေါ့နော်အဲတော့ဒီနေရာနေပြီးတော့နေမင်းထွက်လာတယ်ပေါ့နော်ထွက်လာတယ်ဆိုလို့ရှိရင်ပေါ့နော်အဲသူထွက်တဲ့အချိန်ကိုပြင်းပြချင်းအဖြစ်9နာရီခွဲပေါ့နော်9နာရီခွဲမှာသူနေထွက်တယ်ထားပါတော့နော်အဲ့နေပြီးတော့9နာရီခွဲဆိုလို့ရှိရင်သူကတနုဘာဝပေါ့နော်အဲ့လိုမျိုးပေါ့နော်9နာရီခွဲကနေပြီးတော့9နာရီခွဲဒီကာလအတွင်းမှာဆိုရင်လူတွေဟာပေါ့ကိုယ့်ကိုယ်တန်ရှင်းတယ်စေးစားတယ်ကျမရေးလှုပ်တယ်အစာစားတယ်ဝတ်စားဆင်ရင်ကြတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီအချိန်ဒီကာလကိုတနုဘာဝလို့ခေါ်တယ်ပေါ့နော်အဲ့ရနေပြီးတော့ပေါ့နော်မနေ့9နာရီခွဲကနေပြီးတော့9နာရီခွဲအတွင်းပေါ့နော်အဲဒီအတွင်းအချိန်ခါမှာဆိုလို့ရှိရင်လူသားတွေဟာပေါ့နော်လုပ်ငန်းဆောင်တာလောက်ကင်ဖို့ဟာခီးထွက်ကြတယ်လောက်ခွင်ကိုသွားတယ်အလုံးနဲ့ငွေကြီးတွေအတွက်စိတ်လှုပ်ရှားစရာစိုးရိမ်စရာတွေဖြစ်ကြတယ်ပေါ့နော်အဲဒါကြောင့်မလို့ဒီဘာဝကိုကြားရဘာဝလို့ခေါ်တယ်ပေါ့နော်အဲရနေပြီးတော့9နာရီခွဲကနေပြီးတော့17နာရီခွဲကာလအတွင်းရောက်လာပေါ့နော်အဲ့အချိန်ကျရင်လူသားတွေအားဆိုလို့ရင်ဥပုသ်သီလာစောက်တည်တယ်စွမ်းကတ်တယ်လူရန်နေပေါ့နော်အဲဈေးဈေးဆိုရင်ဈေးဥပောက်တယ်ပေါ့နော်လူဆန္ဒတွေပြည့်ကြတယ်ပေါ့နော်အဲ့လိုမျိုးသဘောသဘာဝတွေရှိရကြောင်းလို့လာဘဘာဝလို့ခေါ်တယ်ပေါ့နော်ဒီဘာဝကိုလာဘဘာဝလို့ခေါ်တယ်လို့ဆိုတယ်ပေါ့နော်နောက်တစ်ခါတနတ်အစာအလူလူဖြစ်တယ်ပေါ့နော်အဲဒါမျိုးကြောင်းလဲမௌဒ္ဒစာကောက်ပြည့်ရလို့ဆိုတယ်ပေါ့နော်နေပြီးတော့17နာရီခွဲနေပြီးတော့ပေါ့နော်တနာရီခွဲပေါ့နော်နေမွန်းလွဲတနာရီခွဲကာလအတွင်းမှာဆိုလို့ရှိရင်အဒီကာလတွေမှာဆိုရင်လူတွေဟာပေါ့နော်အစားအစာစားတော့ပြီးစားအချိန်ပေါ့နော်အေးအေးဆေးဆေးအနားယူရဲပေါ့နော်စားဝတ်နေရီးပြီးတဲ့အချိန်ကာလလို့ပြောလို့လည်းရတယ်ပေါ့နော်အဲနောက်တစ်ခုကတော့မင်းရီမင်းရာဆောင်ရွက်ရာအချိန်ကာလတွေလည်းဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ဒီကာလကိုကမ္မဘာဝလို့ခေါ်တာပေါ့နော်အဲနောက်တစ်ခုမွန်လွဲ2နာရီခွဲကနေပြီးတော့မွန်လွဲ3နာရီခွဲကာလအတွင်းပေါ့နော်အဲဒီချိန်မှာဆိုလို့ရှိရင်လူသားတွေဟာဆိုလို့ရှိရင်လူတန်းလောက်ကြတဲ့ဝတ်စားဆင်ရင်မှုတွေမင်္ဂလာသပင်အခမ်းအနားတွေပေါ့နော်အဲဒါမျိုးတွေလောက်ကြတဲ့အချိန်ပေါ့နော်ထိုက်တန်ရလုပ်ငန်းအရာဝတ်စားဆင်ရင်မှုလည်းလောက်တယ်ပေါ့နော်ဒါကြောင့်မလို့ဒီဘာဝကိုသူဘဘာဝလို့ခေါ်ရလို့ဆိုရပါနော်နောက်တကဒီကလာပေါ့နော်တာရှိသုံးဆောင်တဲ့အလပအစင်ရမှုလူဒန်းတာကြောင့်မလို့ပကာသနာဌာနကိုပေးတဲ့ဘာဝသူကတိဌာနကိုပေးတဲ့ဘာဝလို့လည်းပြောနိုင်တယ်ပေါ့နော်နောက်တကမွန်လွယ်3နိုင်ခွဲကနေပြီးတော့ပေါ့နော်ညနေ9နိုင်ခွဲကာလအတွင်းပေါ့နော်အဒီကလာမှာဆိုလို့ရှိရင်တော့လူသားတွေအားဆိုလို့ရှိရင်လုပ်ငန်းတွေတင်းကြတယ်ပစ္စည်းတွေတိုးဝတ်တယ်ပေါ့နော်နောက်တကလုံညုံအောင်ပိတ်ဆို့တယ်တော့ခတ်တယ်ပေါ့နော်အသုဘတွေရရှိရဆိုရင်လဲလူတွေကိုမြုံနှံကြရတယ်ပေါ့နော်အဲ့လိုမျိုးအချိန်တွေဖြစ်လာကြအောင်လို့ဒီအချိန်ကိုမရဏဘာဝလို့ခေါ်တယ်ပေါ့နော်အဲ့ရနေပြီးရောပေါ့နော်ညနေ9နာရီခွဲကနေပြီးရောည9နာရီခွဲကာလရောက်သွားပေါ့နော်အဲ့အချိန်မှာဆိုရင်မိသားစုတွေဟာဆိုလို့ရှိရင်လုပ်ငန်းခွင်ကနေပြီးရောပြန်လာပြီးရောပြန်လဲတွေ့ဆုံကြရတယ်ပေါ့နော်ဝါသနာတူတွေတူတူချင်းလဲတွေ့ဆုံကြရတယ်အဲချစ်သူခင်သူနှုတ်ချင်းလဲအလောက်ခွင့်အပြန်မှာ
တွေးဆုံရတယ်ပေါ့နော်အာဒါကြောင့်မလို့ဒီဘဝကိုပထဏီဘဝလို့ယူဆတာဖြစ်တယ်ပေါ့နော်အဲအနေပြီးရောပေါ့နော်ည9နာရီခွဲနေပြီးရောည6နာရီခွဲချိန်ရောက်လာပေါ့နော်အဲဒီချိန်မှာဆိုလို့ရှိရင်တော့လူသားတွေကိုယ်ချင်းချင်းပေါ့နော်ညင်ညားတယ်ခုံညားတယ်မိတ်ဆွေချင်းတောက်ကြစားကြမူးရေးကြပေါ့နော်အဲ့လိုမျိုးတွေလည်းလောက်ကြတယ်ပေါ့နော်ငွေစိုးကင်းစိုးတွေလည်းထွက်တယ်ပေါ့ဒီချင်းအားဆိုလူစိုးတွေလည်းထွက်တယ်ပေါ့နော်ဒါကြောင့်မလို့ဒီချင်းအားဆိုလို့ရှိရင်အာရီပေါ့နော်အာရီဘဝလို့ယူဆတာဖြစ်တယ်လို့ဆိုတယ်ပေါ့နော်အဲ့ရနေပြီးတော့ည9နာရီခွဲနေ့ည17နာရီခွဲကာလအချိန်ရောက်လာပေါ့နော်အဲ့ဒီချိန်မှာဆိုလို့ရှိရင်တော့အဲ့ဒီနေ့တာအတင်ယူခဲ့တဲ့သင်ခန်းစာတွေပေါ့နော်ဒါတွေကိုပြန်ပြောလေ့ကျင့်တာတွေသင်အားတွေဖတ်မှတ်တာတွေလောက်ကြတယ်ဗောနော်လူကြီးတွေဆိုလို့ရှိရင်လည်းဒါရီတမီရီဆွေးနွေးတွေဗောနော်အာဒါမျိုးတွေလောက်ကြတဲ့အချိန်တွေဖြစ်တာကြောင့်လို့ပௌဒ္ဓရာဘာဝအချိန်လို့သတ်မှတ်တယ်ဗောနော်ညအဲ့ရနေပြီးတော့ဗောနော်ည7နာရီခွဲနေပြီးတော့မနေ့တနေ့ခွဲကာလရောက်လာဗောနော်အဲ့ဒီချိန်မှာဆိုလို့ရှိရင်ဗောနော်လူသားတွေဟာတနေ့တာလှူရှာစားတော့ပြီးတော့စည်းစိမ်ခံပြီးအိမ်မောကြတဲ့အချိန်ဖြစ်တယ်ဗောနော်ဇနီးမောင်နှံတွေဟာဆိုလို့ရှိရင်လည်းဖဲလဲတကင်းနဲ့မေတ္တာမျှကြတယ်ဗောနော်အဲဒါကြောင့်မလို့ဒီကလာကိုဗန္ဓုဘာဝလို့သတ်မှတ်တာဖြစ်တယ်လို့ဆိုတယ်ဗောနော်အဲအဲရနေပြီးတော့မနေ့တနေ့ခွဲနေပြီးတော့မနေ့3နေ့ခွဲကိုရောက်လာတယ်ဗောနော်အဲဒီချိန်မှာဆိုလို့ရှိရင်ကျတော့လူသားတွေဝရိယရှိသူတွေဟာဆိုရင်ဗောနော်နိုးကြကြနဲ့တည်နိုးတယ်နိုးကြမှုရှိရပေါ့နော်အဲဒါမှမဟုတ်တတိရှိရှိနဲ့ဝရိယရှိတဲ့လူတွေအားကြလဲအရေးကြီးတဲ့လုပ်ငန်းတွေအတွက်သူတို့ထပြီးတွားကြတယ်ပေါ့နော်အဲအဲ့ချိန်မှာဆိုရင်ဒီမနေ့တနေ့ခွဲဝန်းကျင်အားပေါ့နော်ဇင်းနီးမောင်နဲ့မေတ္တာမျှထားတဲ့မျိုးဦးမျိုးဘိုးတွေကလည်းအချင်းချင်းတွေ့ထိပ်ပြီးတော့အောင်မြင်တဲ့အချိန်ကိုလည်းပြောလို့ရတယ်ပေါ့နော်ဒါကြောင့်မလို့အဲမွေးချင်းသားချင်းတွေတိုးတက်စီတယ်ပေါ့နော်အဲ့လိုမျိုးအချိန်ဖြစ်တာကြောင့်မလို့ပေါ့နော်တဟာစာဘဝလို့တမတ်တာဖြစ်တယ်လို့ဆိုတယ်ပေါ့နော်အဲ့ရနေပြီးတော့ပေါ့နော်မနေ့3နိုင်ခွဲနေပြီးတော့မနေ့5နိုင်ခွဲအချိန်ရောက်လာပေါ့နော်အဲ့ဒီချိန်မှာဆိုလို့ရှိရင်လူသားတွေကအဲ့ရနေနှုတ်ထကြတယ်စကားပြောကြတယ်ကိုကြစ်ထားတဲ့စာပေတွေကိုစာရီပေတွေလည်းရမရပြန်ပြီးကြည့်ကြတယ်ကိုစူးစောင်းမိတဲ့ငွေကြေးတွေပစ္စည်းဥစ္စာတွေကိုလည်းစင်စာတွေ့တော့တာကြီးလောက်ကြတယ်ဗောနော်အာဒါကြောင့်မလို့ကရုံဘဘဝလို့သတ်မှတ်တာဖြစ်တယ်လို့ဆိုတယ်ဗောနော်ဒီလိုအဖြစ်ဗောနော်နေမင်းရဲ့တဏိတာခီးကိုအမိပြုပြီးတော့ဘဝ12ပါးကိုယူဆသတ်မှတ်ထားတာဖြစ်တယ်လို့ဆိုတယ်ဗောနော်အဲ့တော့ဒီလိုမျိုးယူဆသတ်မှတ်ထားတဲ့ဘဝ12ပါးအကြောင်းကိုအကျဉ်းချုပ်အဖြစ်ဗောနော်ထပ်ပြီးတော့ပြောပြမယ်ဗောနော်အခြေတွင်ကတော့တစ်ခုချင်းပြောပြမယ်ဗောနော်အဲ့တော့အရင်ဆုံးတဏှုဘဝပါတနုလို့လည်းခေါ်တယ်လက်လို့လည်းခေါ်တယ်တစ်တန့်လို့လည်းခေါ်တယ်ဗောနော်အဲ့တော့ဒီတနုဘာဝဆိုတဲ့တစ်တန့်ဒီဗောနော်ခန္ဓာကိုယ်ကျမရေးအုံနှောင်းဉာဏ်ပုံသဏ္ဍာန်လှူရှားမှုဒါတွေကိုကိုးစားပြုတယ်ဗောနော်အဲနောက်တစ်ခါဒီကရုံဘာဝနှစ်တန့်ဗောနော်ကရုံဘာဝဆိုတဲ့နှစ်တန့်ဆိုရင်အစာအတော့ကိစ္စတွေစုဆောင်ရေးတွေပစ္စည်းဥစ္စာတွေစကားတွေမှတ်ဉာဏ်တွေဒီဂရီစကားတွေစသဖြင့်ပေါ့နော်ဒါတွေကိုကိုးစားပြုတယ်လို့ဆိုရပါနော်နောက်တစ်ခါဒီတဟာစဘာဝပေါ့နော်ဒီတဟာစဘာဝဆိုရင်မွေးချင်းသားချင်းမျိုးကိုးစားပြုတယ်ဝရိယဒီလုံလဝရိယရှိတာနောက်တစ်ခါတတိရှိတာပါရမီပါရမပါရစသဖြင့်ပေါ့နော်ဒါတွေကိုကိုးစားပြုတယ်လို့ဆိုရပါနော်နောက်တစ်ခါဒီဗန္ဓုဘာဝပေါ့နော်ဒီဗန္ဓုဘာဝဆိုတဲ့လေးတန်ဘာဝဟာဆိုရင်ဘောနော်မေတ္တာတရားကိုကိုးစားပြုတယ်အမွေစည်းစိမ်စိမ်ကန်းပစ္စည်းနေအမိဘောနော်အဲချက်မြုပ်ရာဓိတာဘောနော်ဒါတွေကိုကိုးစားပြုတယ်လို့ဆိုတယ်ဘောနော်နောက်တစ်ခါပௌဒ္ဒရာဆိုတဲ့ငါးတန်ဘာဝဘောနော်အဲဒီပௌဒ္ဒရာဘာဝဟာဆိုရင်ပညာကိုလည်းကိုးစားပြုတယ်လေးချင်းနေအတိမြင်အတိအမြော်မြင်နေသာသမီတွေအဲတပည့်အရင်နေပေါ့နော်အဲစိတ်ကူးယဉ်မှုတွေဒါတွေကိုလည်းကိုးစားပြုတယ်လို့ဆိုတယ်ပေါ့နော်အဲအဲ့ဒါပြီးရင်ပေါ့နော်အာရီဆိုတဲ့6တန်းပါပါပေါ့နော်
ဒီအာရီဆိုတဲ့၆တန်းဘာဝဟာဆိုလို့ရှိရင်မမာနာတွေဒေါသတွေအာဃာတွေရန်သူတွေအနာရောဂါတွေပေါ့နော်မခံခြင်းစိတ်တွေပေါ့နော်အဲဒါတွေကိုကုစားပြုတယ်လို့ဆိုတော့ပေါ့နော်အဲဒါပြီးရင်၇တန်းဆိုတဲ့ပဋ္ဌဏီဘာဝပေါ့နော်ဒီ၇တန်းဆိုတဲ့ပဋ္ဌဏီဘာဝဆိုရင်ပေါ့နော်ကိုယ်နဲ့စီးပွားပဲပုဂ္ဂိုလ်တွေကိုလည်းကုစားပြုတယ်ကိုယ့်ရဲ့အိန္ဒူဇနီးမယားကိုလည်းကိုစားပြုတယ်ကိုယ့်ရဲ့ချစ်သူခင်သူလည်းကိုစားပြုတယ်ကိုပေါင်းသင်းရတဲ့တော်ဝန်ကျင်ကိုလည်းကိုစားပြုတယ်လို့ဆိုတယ်ပေါ့နော်နောက်တစ်ခုကမရဏဆိုတဲ့ရှစ်တန်ဘာဝပေါ့နော်အဒီဘာဝဆိုရင်ပေါ့နော်လေဝဲချစ်တီတိမ့်ဆဲမှုတွေပေါ့နော်မြုံနံမှုတွေပေါ့နော်နောက်တစ်ခါမြေအောက်ယရနာတွေတည်ခြင်းတရားတွေပေါ့နော်နောက်တစ်ခါလိန်ပိုင်းဆိုင်ရာတွေကုန်တိတ်ခါကြရတဲ့ဟာတွေပေါ့နော်အဲဒါတွေကိုကုစားပြုတယ်လို့ဆိုတယ်ပေါ့နော်နောက်တစ်ခါကျတုဘဘာဝပေါ့နော်အဲဒီတုဘဘာဝဆိုလို့ရှိရင်ဖခင်ကိုကုစားပြုတယ်တင့်တယ်မှုပေါ့နော်မျိုးရိုးတွေကုန်တိတ်ခါတွေပေါ့နော်အရင်ချင်းနေစင်ရင်ထုံးဖွဲ့မှုတွေကိုကုစားပြုတယ်လို့ဆိုတယ်ပေါ့နော်အဲနောက်တစ်ခုကတော့ကမ္မဘာဝပေါ့နော်ကမ္မဘာဝဆိုတဲ့စေတံဘာဝဖြစ်တယ်အဲဒီဘာဝဆိုရင်လောက်ခင်းလောက်ွက်ဒီနောက်ယာရုထဏရာဒီအစောင်းနေလုပ်ငန်းဒီအုတ်ချုပ်ရေးဒီမင်းရေးမင်းရကိစ္စတွေကိုကိုးစားပြုတယ်လို့ဆိုတယ်ပေါ့နော်နောက်တစ်ခုကကျတော့လာဘဆိုတဲ့စတရံဘာဝပေါ့နော်အဒီဘာဝဆိုရင်ပေါ့နော်တီလာသမารီဒီကျင့်ဝတ်ဒီဥပဒေစီကံဒီပေါ့နော်အနောက်တစ်ခါဆရာသမားတို့မိတ်ဆွေတို့အကိုကြီးအမကြီးတို့ပေါ့နော်အဓာရီကိုကိုးစားပြုတယ်လို့ဆိုရပါတော့နောက်တစ်ခုကတော့ပြာယဘာဝပါနော်ပြာယဘာဝဆိုတဲ့စနတန်ဘာဝပါနော်ဒီစနတန်ဆိုတဲ့ပြာယဘာဝဆိုရင်နိဗ္ဗာန်ကိုလည်းကိုးစားပြုတယ်နိခမကိုလည်းကိုးစားပြုတယ်ထောင်းတို့စေယုံတို့နောင်တရရာတို့တောကတို့နိုင်ငံခြားခီးတို့လေလွင်ဆုံးရှုံးမှုတို့ပါနော်ဒါတွေကိုကိုးစားပြုတယ်လို့ဆိုတော့ပါနော်နောက်တစ်ခုကဘာရှိမလဲဆိုရင်ဒီဘာဝ12ပါးနဲ့ပတ်သက်ပြီးတော့လူရဲ့ခန္ဓာကိုယ်ကိုလည်းပေါ့နော်ဒီဘာဝ12ပါးနဲ့လျော်ညီစွာပေါ့နော်ပိုင်းခြားထားတာလေးရှိရပေါ့နော်အဲ့တော့ဘယ်လိုမျိုးပိုင်းခြားထားတယ်လဲဆိုရင်ဥပမာတစ်တန့်ဆိုတဲ့လက်ပေါ့နော်အဲ့တစ်တန့်ဒီဥကောင်းကိုကိုးစားပြုတယ်ပေါ့နော်အဲ့နောက်တစ်ခုကကျတော့နှစ်တန့်ဆိုတဲ့ကတုံဘဘာဝပေါ့နော်အဲ့ဒါဆိုလို့ရှိရင်မျက်နှာတို့မျက်စိတို့ကိုးစားပြုတယ်နောက်တစ်ခုက3တန်ပါเนาะ3တန်ဆိုရဲသဟာဇဘာဝဒါဒီလေချောင်းနဲ့ပခုံးကိုကုစားပြုတယ်ပေါ့เนาะနောက်တစ်ခုကကျတော့4တန်ဘာဝပေါ့เนาะအဒီ4တန်ဘာဝဘဝဟာဆိုရင်ပေါ့เนาะနှလုံးတို့အစုတ်တို့ကုစားပြုတယ်အနောက်တစ်ခုကကျတော့5တန်ဘာဝပေါ့เนาะအဒီ5တန်ဘာဝဟာဆိုလို့ရှိရင်ဘိုက်ရဲ့အထက်ပိုင်းတွေပေါ့เนาะဘိုက်ရဲ့အထက်ပိုင်းတွေကိုကုစားပြုတယ်ပေါ့เนาะအနောက်တစ်ခုကကျတော့6တန်ဆိုတဲ့အာရီဘာဝပေါ့နော်အာဒါဆိုလို့ရှိရင်ဘိုက်ရဲ့အောက်ပိုင်းပေါ့နော်အခါလိုတင်ပါလို့လည်းပါတာပေါ့နော်အနောက်တကဒီ9တန်ပေါ့နော်အ9တန်ဟာဆိုလို့ရှိရင်သားအိမ်တို့ C8 တို့ပေါ့နော်အဒါတွေကိုကိုးစားပြုတယ်နောက်တစ်ခုကကျတော့8တန်ပေါ့အ8တန်ဆိုရင်အင်္ဂါဇက်ပေါ့နော်အင်္ဂါဇက်ကိုကိုးစားပြုတယ်နောက်တစ်ခုက9တန်9တန်ဆိုရင်ပေါင်းတို့တင်ပါလို့ပေါ့နော်နောက်တစ်ခုက10တန်10တန်ဆိုရင်ဒူးနှစ်ဖက်ပေါ့နော်နောက်တစ်ခုကကျတော့17တန်ခြေစလုံးတို့ခြေရောက်တို့ပေါ့နော်12တန်ဆိုရင်ခြေဘွားတို့ခြေရောက်တို့ပေါ့နော်ဒီလိုနည်းအားဖြင့်ပေါ့နော်ဘာဝ12ပါးအရာလူရဲ့ခန္ဓာကိုယ်ရဲ့စိတ်ပိုင်းတွေကိုလည်းသိရှိလို့ရတယ်ပေါ့နော်အဲဒါလောက်ဆိုရင်ပေါ့နော်ဘာဝ12ပါးရဲ့ပရိယေနဲ့ပတ်သက်ပြီးတော့ကျင့်ကြုတ်ပေါ့နော်တန်တဲ့တော့သဘောပေါက်လောက်ပြီးထင်ပါတယ်ပေါ့နော်အလုံးကျေးဇူးတင်ပါတယ်